အသက်18နှစ်အရွယ်ချက်ချနီယာအမျိုးသမီးငယ်တဦးနဲ့သူ့ထက်အသက်30ကြီးတဲ့အိမ်ဟောင်းရှိအမျိုးသားဒေသရဲချုပ်တယောက်တို့ရဲ့မကြတဲ့ခင်ကလက်ထပ်ပွဲကိုရုရှားနဲ့တခြားဒေသတွေမှာပါလူတွေကန့်ကွက်နေကြပါတယ်။သူတို့သမီးဟာအတင်းကျပ်ပေးကြတာကိုခံရတယ်လို့မိဘတွေကလည်းသူတို့ရဲ့ဆန္ဒကိုထုတ်မပြောရကြပါဘူး။ Celestica House ရဲ့သတင်းလွှာကိုမခင်ဖြူတွေကပြောပြပါမယ်ရှင်။ရုရှားနိုင်ငံရဲ့ဥပဒေမှာရွယ်မရောက်သူတွေကိုအတင်းကျပ်အိမ်ဟောင်းချပေးတာမရပြိုင်ထားတာတွေကိုတားမြစ်ထားပါတယ်။ဒါပေမဲ့လို့မြို့ကြီးပြကြီးကနေအလန့်ဝေးတဲ့ရုရှားရဲ့ကော်ကိတ်ဆက်ဒေသတွေမှာတော့ဘိုးအစိုးရချမှတ်ထားတဲ့ဥပဒေထက်လူမျိုးစုဒေသမှာရှိတဲ့ဥပဒေတွေနဲ့ဒလိထုံနှံတွေကပိုပြီးတော့လွှမ်းမိုးနေတာပါမေလ16ရက်နေ့တုန်းကပဲချက်ချနီးယားဒေသမှာအသက်48နှစ်အရွယ်နာဂျက်ဖ်ကူချီကော့ဖ်နဲ့အသက်18နှစ်အရွယ်မင်းကလီတူတို့ရဲ့လက်ထပ်ပွဲကျင်းပခဲ့တာပါဒီနေ့ကတော့ရှင်းတော့ဘဝမှာအလှပဆုံးနဲ့မမင်းနိုင်စရာနေ့တစ်နေ့ဖြစ်မှာပါမိသားစုတစ်ခုတိဆောက်တယ်ဆိုတာချက်ချင်းမြတ်တာနှလုံးသားနှစ်ခုစုံစည်းခြင်းရဲ့အစပါပဲရှင်။ချက်ချနီးယားကောင်းဆောင်ရမ်ဇန်ခဒီရော့ဖ်ကိုတိုင်ဒီမင်္ဂလာပွဲကိုတက်ရောက်ပါတယ်။သူရဲ့လက်ထောက်တစ်ယောက်ကတော့မင်္ဂလာအခမ်းအနားတစ်လျှောက်လုံးသူတို့သမီးလေးမှစောင့်ကြနေခဲ့တာပါ။အငင်းပွားစရာဖြစ်နေတဲ့ဒီမင်္ဂလာပွဲအကြောင်းစုံစမ်းသတင်းယူလာပြီးမလုပ်ကြဘူး။ရုရှားသတင်းထောက်တွေကိုရဲကလည်းသတိပေးထားပါတယ်။အရွယ်မရောက်ခင်လက်ထပ်ထိန်းများတာကိုဥပဒေတွေနဲ့တားမြစ်ချပေးမယ်လို့ဖွံ့ဖြိုးမှုနေတဲ့နိုင်ငံတွေမှာတော့အသက်18နှစ်အောက်မိန်းကလေးရဲ့၃ယောက်မှ၁ယောက်ဟာယောက်ျားပေးစာခံရပါတယ်။အသက်15နှစ်အောက်ထဲမှာဆိုရင်တော့၉ယောက်မှ၁ယောက်ပေးစာခံရတာပါ။ဒီလိုပြဿနာတွေနဲ့ပတ်သက်လို့ပြီးခဲ့တဲ့သတင်းပတ်တုန်းကမော်ရိုကိုနိုင်ငံမှာဆွေးနွေးပွဲတစ်ခုလုပ်ခဲ့ကြပါတယ်။ဒီပြဿနာကိုဟန်တားနိုင်မယ့်အစီအစဉ်တွေအခုထက်ပိုပြီးတော့ချမှတ်လှုပ်ဆောင်ခြင်းမရှိဘူး။အခုထက်ပိုပြီးတော့မြ мян ဆန်ဆန်မတုံ့ပြန်နိုင်ဘူးဆိုရင်လာမယ့်2050ခုနှစ်မတိုင်ခင်အရွယ်မရောက်သေးတဲ့မိန်းကလေးငယ်တသန်းနဲ့နှစ်သိန်းဟာအိမ်တော်ချခံကြရပါလိမ့်မယ်။ဘင်္ဂလားဒေ့ရှ်အိန္ဒိယနဲ့နိုင်ငံနိုင်ငံတွေမှာမိန်းကလေးငယ်၄ယောက်မှ၃ယောက်ဟာအသက်18နှစ်မပြည့်ခင်ယောက်ျားပေးစာခံရပြီးတော့ဒီနိုင်ငံတွေမှာတော့အခြေအနေကအဆိုးဆုံးဖြစ်ပါတယ်။စီရင်တော်ပါမှုနဲ့ကြားမှဒန်းလူညီများမှုမရှိတာပဲကြောင့်ဒီအလေအထဆက်ရှိနေတာဖြစ်ပြီးတော့စီစဉ်သူတွေဟာလည်းမကြကနဆိုသလိုမိန်းကလေးတွေဘက်ကမိပါရပါ။ဒါကြောင့်ဒီအခြေအနေကိုမိသားစုအစ်မကျွန်တော်တို့အရင်ဆုံးဟန်တားရပါမယ်။ဒုတိယကတော့ရက်ရွာလူမှုအတိုင်းဝန်းအစ်စ်မှာပါဒါဟာစိုးရိမ်စရာအခြေအနေဖြစ်တယ်ဆိုတာကိုလူမှုအတိုင်းဝန်းကနားလည်သိရှိဖို့လိုပါတယ်အိန္ဒိယနိုင်ငံကအသက်16နှစ်အရွယ်ဒီမိန်းကလေးငယ်ကတော့မိဘတွေရဲ့အတင်းချက်အိမ်တော်ချပေးမှုကနေလွတ်အောင်ကျောက်ဦးကြီးထံကိုအကူအညီတောင်းခဲ့တာပါဒီနေ့ကကျမမင်္ဂလာဆောင်ရမယ့်နေ့ပါဒါပေမဲ့ကျမယောက်ျားမယူကျမစာတင်ချင်းနေအခြေအနေစိုးရတဲ့အတိုင်းပြည်တွေမှာစိုးရတွေအနေနဲ့မိန်းကလေးငယ်တွေပုံမပညာသင်ကြားနိုင်အောင်လည်းအကျဲဖတ်မှုတွေနဲ့နှိပ်စက်ညှိပတ်မှုတွေကနေပို့ပြီးတော့အကာအကွယ်ပေးနိုင်အောင်လှုပ်ဆောင်ဖို့လိုတယ်လို့ကျွမ်းကျင်ပညာရှင်တွေကပြောကြပါရဲ့ရှင်။